ပြည်သူများအားလုံးပဲမင်္ဂလာပါရှင်။ဒီနေ့အဆိုရင်တော့မြန်မာတပိုင်းတခြားမှာကြီးမားတဲ့ဆုံးရှုံးမှုဖြစ်ပေါ်ခဲ့တဲ့နေ့တစ်နေ့ဆိုတာအားလုံးကြားမှာပါ။ဒီချက်တော်လည်းရေးကိုသွေးချင်းညောင်များစွာပေးဆက်ခဲ့ပြီးတော့လွတ်လပ်ရေးမြန်မာနိုင်ငံလွတ်လပ်ရေးရရှိဖို့တနည်းလိုပါပဲ။အဲ့ဒီလွတ်လပ်ရေးကိုကောင်းဆောင်ရေးတို့ချွာကျွေးလင်းခဲ့ရပါတယ်။အဲ့ဒီနေ့ကိုမြန်မာတပိုင်းမှာအ
野球店さんと見たのが一番あれし。やめの、やめの。オッケー、オッケー。那今哇，文具面用平价格高，哇，老贵呢。我报，不是啦，这是办不来。拿板凳边，他就抓着压着，压着坐，板凳，抬起来。压没坐，拿专业的。对，专门，专门坐。啊，这个是压的，来啊。不不，啊，就这专业，那个中间嘛，啊，几专业嘞？专业边，你过平路，他们吃的，喏，他们点了吃的了，这里没，哎，喏。通不报了，拿边皮拉边。哎，你买杯来，我帮你买。
်မင်္ဂလာပါရှင်မင်္ဂလာပါကျွန်မလေးတောင်းလာလာလာပါဒေါ်တင်သားနဲ့ပါဟုတ်ကဲ့မိုးကြမှာပဲကိုမအရှုံးမလွယ်နဲ့ပေါ့နော်အရှုံးလည်းမကောင်းပေါ့ဒီကရုပ်ပြောင်းဖို့ခဏခဏမော်ဒီလိုဝင်နေနေမှာပဲနော်ဒီကရှင်ဝင်နေနေမှာပဲအဲဟုတ်ကဲ့အသားလေးပဲလိုက်ပြတာပါမတော်ငယ်တော့ဒီလိုပေါ့နော်ဒီဒါလည်းမဖွင့်လို့ဆိုတော့မသိပေါ့နော်ပုတ်ကလေးပဲလိုက်ပြနေပါမင်းအစွဲရထားလာတာပါဟုတ်ကဲ့ရှင်ရောက်လို့တယ်ဦးစီချင်းကြည့်ရအောင်။ဒီနေ့ကတည်းကအများကြီးရှိတယ်။ဘယ်လိုပြောရမလဲ။ဒီနေ့ကလည်းမပြရဘူးဆိုတော့အဲ့ဒါလည်းကြည့်ရတယ်။ပြောရမှာတော့ကြည့်တော့အများကြီးပဲ။ကျောင်းဆရာ။ကိုတိုင်းကိုမင်းကိုချင်းအဖွားမင်္ဂလာပါရှင့်အဖွားနာမည်နဲ့အဖွားဘယ်ကနေလာလဲဆိုတာသိပြရစီရှင်ညီနှောင်းကလာတယ်လို့ဒေါ်သိန်းဤအဖွားနာမည်ဒေါ်သိန်းဤမရပြီလုံးလို့လာတာပေါ့ဒါပဲဒီပြင်ဘာမှမသိဘူးရကားကိုမပြောနိုင်ဘူးအဲ့ဒါတွေမပြောကြည့်ဘူThank you.
าตมิอันนี้นะแม่เนี่ยอันนี้เบี้ยนี่ปิ๊ดมาลายောက်เลยสวัสดีครับแม่ยีตอยีเนี่ยมาก็มุบิ้วเนี่ยไจ้ถ่อเจบาบานี่မျိုးมาบ่เนาะโหก่อมุ้งမျိုးเนี่ยอ่ะนี่ပြီးတော့ဝေးရနေပြီးတော့ဒီနေ့ကိုလာရောက်တယ်ဘာကြောင့်လာရောက်တာလဲရှင်။ဩဘိုလ်ချုပ်ကြဆုံးသွားတာကိုအမှတ်တရအနေနဲ့ဝမ်းထဲကြေခွဲလို့ဒီလိုနေရာမျိုးတွေအသမီးတွေလည်းရောက်တဲ့ရောက်ထိုက်တယ်ဆိုပြီးတော့လိုက်ပြတာ။အခုလက်ရှိဖြစ်ပေါ်နေရပေါ့နော်ဒီနေ့ဆိုအသာနေနေပေါ့နော်ဘိုလ်ချုပ်ကြဆုံးခဲ့တယ်ဒီနေ့မှာအနည်းအနေနဲ့ဘယ်လိုခံစားနေရလဲရှင်။ဩဘိုလ်ချုပ်တို့တည်ထောင်ပေးခဲ့တဲ့လွတ်လပ်ရေးရခဲ့တဲ့တိုင်းပြည်ကိုရှေ့ဆက်ပြီးတော့လည်းငြိမ်းချမ်းရေးနဲ့အေးဆေးဆေးနေနိုင်ကြပါစေတိုင်းသူပြည်သားတွေစိတ်ချမ်းသာကိုယ်ချမ်းမာနဲ့နော်ပန်းတိုင်ကိုကောင်းမွန်စွာရောက်နိုင်ကြပါစေလို့အန်တီဆူတောင်းတယ်။ဟုတ်ပါပြီ။ဟိုကိုကျွတ်တို့လုတ်ကြံခံရတဲ့ဖြစ်စဉ်အနေပေါ့ပေါ့နော်။ဘာဒီသင်ငန်းစာရလိုက်လဲ။ကိုချင်းချင်းညီညွတ်လို့ပေါ့နော်။ဒါတိုင်းပြည်ထဲမှာလူမျိုးထဲမှာတက်စာဖောက်တဲ့လူကြဒီလိုမျိုးတန်ဖိုးရှိတဲ့နော်တိုင်းပြည်ရဲ့ဖခင်ကြီးကြဆုံးခဲ့တာကိုထတ်တူထမြတာစိတ်မကောင်းဖြစ်တယ်။ရှေ့လျှောက်ကိုလည်းဒီလိုမျိုးမဖြစ်ဖို့ကလေးတွေကိုသင်ခန်းစာပေးရပါမယ်။သာသမီတွေ။ဟုတ်ပါပြီ။ခုလိုဖြစ်ကြပေးတာကျေးဇူးအများကြီးတင်ပါတယ်။အတေရလည်းကျေးဇူးတင်ပါတယ်။
Thank you.
干水呀！你这样，你这样干水。
ဒီအာဇာနည်ဒီဘုံဝင်ရုံနဲ့လာကြည့်တယ်အာဇာနည်ဘုံနဲ့တွားလေးပြီအဲဒီနေ့တည်းကဘုရားဒီမှာအာဇာဒီဘုံဝင်ရုံမှာလေးပြီပြီးတော့ကြီးစုပြီးတော့အာဇာနည်ဘုံမှာတွားပြလေးပြီမှာပေါ့နော်အဲကျွန်တော်ဘုเจ้าကြောင်းနေတွားတယ်ဒီနေ့ကြောင်းမျိုးဆွေကြောင်းကိုရက်ွက်ကျွန်တော်ကြိုက်စီရတယ်ဘုเจ้าကအမြဲတွားတယ်ကြောင်းတွားတယ်တန်းအဲ့ရကျွန်တော်လာခဲ့တယ်ဒီနေ့ရောအခုရောဘယ်လောက်ပဲ
ကျွန်တော်တို့ဗမာနိုင်ငံအတွက်လွတ်လာရေးရအောင်လုံဆောင်ပေးတဲ့ဘူချုပ်တွေအများကြီးကျွန်တော်ဝန်ထဲစီအကောင်းနော်သူ့အတွက်ကိုရံတော်တက်တော်ထားနေဒီလိုဖယ်ခိုင်းတာသူ့အတွက်အန်ရန်အန်ရန်အန်တဲ့အန်တဲ့ရန်သူရှိဘူးလို့ဘူချုပ်ကပြောထားတာအဲကျွန်တော်အများကြီးဒီလိုဒီကြေးရတဲ့အများကြီးကျေးဇူးတင်ပါတယ်ဘူချုပ်နဲ့ပြန်ပါသားမှာဘောင်းတော်ကြီးရောက်အများကြီးရေးကြလာတယ်နော်ကျွန်တော်ငင်းချမ်းကြီး
ကလေးတွေအတွက်ပေါ့ကလေးတွေစိတ်ကြောက်ပေါ့သူတို့အတွက်ပေါ့ကလေးတွေ
Thank you.
มิงลาวาสิโอเคมิงลาวาสิว้าว้าว้านั่นแหละอุตยานมาอุลีดัวว่าผู้เจ้าอังสารเจ้าหนีตัวเลยยังงั้นเจ้ามิวช่วยจางงยักษ์กับที่ยังงั้นมิวยาวจากคนนั่นแหละเราเชื่อผู้เจ้าอังสารเจ้าหนีได้ยักษ์กับช่วยจางงยักษ์กับอุลีดัวไอ้ยาลาบิโอกันมันนี่ก็เลยจะมีจีนได้ที่ดวงวิญญาณลาบิโอที่เลี้ยบอยู่บ้านเลยอาจารย์ในกองเลยตัวเลี้ยบอยู่บ้านเลยที่นี่ก็เราไม่ได้มีเนี่ย อาจารย์นี่ก็เลยตัวเลี้ยบอยู่มาก่อนเนาะอาจารย์นี่ก็เลยตัวเลี้ยบอยู่มาก่อนอะไรบ้างอ่ะสวยคุณก็มีกล้าบ้างใช่ไหมคุณก็เนี่ยไม่แน่กูที่วันนี้ยังไม่แน่ในรายละเอียดสั้นๆ อันนี้อันนี้รู้อาจารย์นิวอาจารย์นิวเลี้ยงอยู่ที่จะยังเดินไปก่อนเนาะตัวนี้เดินไปก่อนเนี่ยยังไม่ทันจะได้ที่เนี่ยโอ้ตาข้ามาเลยทำจิ้มเลยเข้าไปฟังกูตาเทวีอ่ะหลายที่เราไปเจอส่วนนี้เนาะโอ้ที่ยาวไปเลยสิอ่ะโน้ตที่จะเนาะวันหน้าไปลูกจะเล็บตัวเลยวันนี้วันนี้ ยังไงก็ทำเสียงอ๋อทีนี้เราตัวนั่งงานด้วยจะพี่พี่อ๋อรู้ได้ยาวอ่ะรู้พี่รู้ออกไปแต่ผู้ชายรู้ยาวคนนั้นอ่ะโอเคทำยังไงจะทำ Thank you.
ပြီးတော့အဲလဲဆိုင်ရတဲ့ကလေးချင်ပါတယ်ဒီထက်ပိုပြီးကိုပြတာမဟုတ်ဘူးခင်ဗျာဘုလိုဖြစ်ပြတာကျေးဇူးအများကြီးတင်ပါတယ်ဆက်တင်ပါတယ်ရှင ပေါ်ပြတဲ့နာဟောတာအခုနံပါတ်နဲ့ကိုပြန်နေတာဆက်တယ်ကြားတော့ဘယ်ကပေါ်လာလဲဘယ်ရောက်ဆင်းနေလို့ဘယ်တော့ကြားမှာပြတ်သွားဘူYeah.
Gracias.